sao vậy? Ok, sao vậy? Mong dung sao vậy? Mong dung sao không vậy? Nghe cháu này phê này. Dạ, bà bếp vậy. Quý! Sáng ngủ lại tìm đi mua mà. Sống ta của chú ra nghe bình mẹ. Nghe nghe phong vào kia này. Nó, nó một chú mất đập vào đấy. Mẹ bạc, quán lạ bà kìa. Quán lạ bà. ไอ้เตลิกแป้งโอ้โหแกโคละผิดไปแล้วเนี่ยวุ้ยแกแกเนี่ยนี่เนาะจริงๆเนี่ยเปลี่ยนเสื้อเปลี่ยนชุดไปใหม่เนี่ยส่งแต่ไปแล้วคุยซะเลยครับแม่ยายอยู่ตั้วแกนี่ทุ่งล่ะวุ้ยอ๋อมานี่ชาจีนี่ทุ่งล่ะวุ้ยอ๋อมานี่วุ้ยอ่ะนี่ชินเนี่ยค้างอยู่เนาะเพิ่งพี่อุ้ยชาเลยยิงไงก็ได้มาเลยวุ้ยอ่ะเนาะไทดาเนียมาเลยตลอดเลยกระซ้าหน่อยเนี่ยเปีย เนี่ยโฟบ่าซาบิเช่โฟบ่าครับเนี่ยเอ้ยเนี่ยเด้อเจ้านายถองไม่ได้เลยวุ้ยอ๋อมาแล้วเนาะวุ้ยนี่ก็เอาเนี่ยลงกันมาแล้วเนาะเดี๋ยวกูแจ้งนี่เนี่ยก็เดี๋ยวลงไม่เอาแล้วเนาะแจ้งแต่เนี่ยไม่เอาแล้วเช่าเช่าม้องเนี่ยขนาดกูเนี่ยไม่ไล่ออกไปเลยเนาะ ฉันรู้ท้องไม่ได้เจลลี่ตายแล้วเว้ยที่ว่าตะกุซูเราไม่ได้มันอายุเท่าไหร่ยาตาลิปตัวโอเคโอเคเดี๋ยวมาปอกกูเลยโอเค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 โอ
ဆံကိုစားပြီးပိုက်တိုးသွားခဲ့တဲ့အတွက်တမုံစိုးစားပြီးပိုက်တယ်ခင်ဗျအမှတ်ဖိုးလက်ပါခင်ဗျာကျောင်းတိုင်းအသားရခေါင်းခုပြီးပြန်တယ်ပေးထားတယ်ဝေကြီးကောင်းပါတယ်ကောင်းပါတယ်ကောင်းပါတယ်နော်ဘလို့တယ်တော့မာယုံရှိတန်နိုင်နေသေးတယ်ခင်ဗျနော်ဆံကိုစားပြီးထုံးမယ်ခင်ဗျကောင်းကြီးတို့ဝေတော့ဆံကိုစားပြီးလုံးလုံးမှာသာပေါက်သေးတော့နော်ဝေရနိုင်ဖို့လေအဲ့ဒါကတော့ကျွန်တော်တို့ကွဲပြီးချင်းတယ်အဲ့ဒါကကွဲပြီးဒီဒီအမြင်ရတော့နှိမ့်လောက်ပြီနော်ဖြူဖြူကြီးဘာလို့ကွဲပြီးကျောင်းလိုက်ကအကူသက်သက်ရနော်စားပြီးလဲထိုးလို့မရဘူးလက်ဖိုးပါလည်းမရဘူးနော်ဖိုးပါလည်းထည့်ပေးရနော်စားပြီးချင်းအမတ်လက်ဖိုးပါကျွန်တော်တို့ဒီလိုအနေအထားသုံးကျေးဇူးပါဗျာကဲစာပေကတော့ရှာတော့ရှာရအောင်နော်ရှာလို့မရပါဘူးနော်ခုနအားကြီးစာပေဖမ်းတာတော့ဘယ်တော့ကဒီစာပေကိုတာတာရရဖမ်းနေပါတယ်နော်ဟုတ်တယ်ဒီဖမ်းနေယူတော့နော်ဖိုင်လက်ဖြစ်တော့ပါပြီဖိုင်လက်ဖြစ်တော့စာပေခြေလုံးကိုစာပေကနေပြီးတော့နော်ဟုတ်တယ်အောင်ရင်းတော့မလိုက်ဘူးချိုးစားခဲ့တဲ့နေရာမှာပါသွားခဲ့တယ်ခင်နော်ကြီးစိုးဟာအမတ်တမတ်ဖြစ်ပြောင်းနေဆွမ်းဆောင်သွားနိုင်ခဲ့တာဖြစ်ပါတယ်ခင်ကဲစားပြီခြေလုံးကိုစားပြီပေါက်သွားတဲ့ပြင်ပြီဗျအမေစစ်လိုက်ဖြစ်သွားပြီဗျာနော်ကဲကိုကိုကြောင်းလိုက်တော့ကတော့ကိုကိုကြောင်းလိုက်တော့ကတော့အာအောင်ကြီးရဲ့ခြေရာကိုဖတ်နေမလားတော့မသိဘူးဗျာစစ်လက်ပါမကတော့စစ်လက်ဖြစ်သွားပြီဟုတ်ဟုတ်ပါကိုဖြူဖြူကြီးဝေးရဟောနေခဲ့ကံရဲ့ပေါ်ဆောင်ပေါ်ကနော်စာပင်ပေါချင်မကောင်းတာပေါ်ပါကြဆုံးသက်ထားနိုင်နေဗျနော်ရေးဆံကိုစာပင်ပိုက်တိုးတယ်ခဲ့နော်ကြောရအောင်မင်းပေါ်ဆောင်လို့စာပင်ချင်းမစစ်လက်ပါခဲ့တော့မင်းပေါ်ဆောင်လို့မရအောင်မြင်လားမင်းကိုမြင်မှုလားမင်းကိုဝိုက်ဆက်တော့ကဲဒီနေ့နော်ဆန်ကိုရဲ့တဲ့ချင်းတွေငင်းငယ်လေးချော့ရဲနေအောင်တွေ့ရတယ်ခင်ဗျာလက်စစ်ပါဆန်ချင်းတွေ
မတ်လက်စစ်ပါခင်ဗျ။ဟောမာတွေကွာအဲ့နားလည်မှုပါလေနော်။ဘုရားကောင်းတယ်။တမုံစိုးရဲ့အဓိကအားသာချက်ကတော့နော်အိမ်ကွေးအားအိမ်ကွေးကစားအရန်ကောင်းနေဗျာ။ဟောကောင်းဘူး။တော်တော်လေးမာကျော်ချစ်လက်တဲ့အသင်းသင်းနဲ့ဟောမာတွေဗျာရှင်းလုံးမို့ရှင်းဖြုံချင်းတလုံးကနေထပ်ပြီးအမှတ်ရသွားပြန်ဗျာ။အမှတ်7လက်ပြပါတယ်နော်။ထောင်ကြီးနောက်လိုက်တော့မှာမရှိလက်7မှာဒီဘက်ကအမှတ်ရဖို့ကြိုးစားသေးပါခင်ဗျာဟုတ်တယ်ကျွန်တော်မျိုးရေเนาะဒီကโอ้ဆက်ပါကြเนาะဒီချိန်မှာတော့เนาะไลน์ไลน์ကြီးကနေပြီးတော့တလုံးရပါပြီကဲအောင်ကြီးတော့နောက်တော့လိုက်တော့ပြန်เนาะတမတ်ရပါပြီကံเนาะဟုတ်တယ်ဂျက်လီလုံးဝလက်မချိနေပြန်နော်ပိုက်ပေါ်မှာဆိုလို့ရတော့နော်ပါချင်းတွေရောကြံချင်းတွေရောတော်တော်လေးကောင်းတဲ့သုံးသက်ကောင်းတဲ့ပိုက်တာကောင်းတရားပါဗျာဟုတ်ပါပါဗျာခြေလုံးကိုစားပြီးဖြစ်ပါတယ်71မှာဖြစ်ဟုတ်တယ်ကျောင်းလိုက်ဖြန်းလာခေါင်းမိထားတဲ့စမ်းကိုဝေကြီးမာရင်းကြီးကန်ချထားတယ်ဗျာနော် Ready 1 2 3ဟုတ်ကဲ့ဒီကနေ့ကတော့သွားချင်တယ်။ညာစာပြီး။ဒါဒီတော့မကောင်းနော်။ဟုတ်ကဲ့မကြပါဘူးဗျ။မကြပါဘူးဗျ။အေးစာပြီးနေပြီ။စာလေးရဲ့ချုပ်စားပစ်အစမ်းကိုစီရည်မတ်မတ်။ရပြီသွားနိုင်ခဲ့ပြီတော့။အေးဝမ်းပါဗျ။အေးဝမ်းဆိုတဲ့ကွင်းချင်းရမှတ်ကိုပိုင်ဆိုင်သွားခဲ့ပြီလေဖြစ်ပါရဲ့ခင်ဗျ။ဒီတမုံဆိုးရဲ့ချက်လီခြေလုံးကိုစာကလေးစုပ်ခွဲတော့တော်တော်လေးကိုမာကျော်ချစ်လိုက်တယ်ဗျာနော်အိမ်ဝင်းကသာအားရန်ကောင်းတယ်သာသမားတွေဖြစ်တယ်ဗျာနော်ဟောနေဝင်းကြီးကန်ထားတယ်ဗျာဝါအဲ့ပါဝါအဲ့ပါလေအကြိုက်ရမချောင်းဘောတော့ကွာဖမ်းသွားတယ်ခြေလုံးကိုကဲဒီနေ့ကသာအားတော့ခြေလုံးကိုတော်တော်လေးညင်နေဗျာနော်တော်ကောင်းပါလေကနော်ခုနအာရီစာပြီးမိုးလို့သာပြုလို့ခုနအာရီစာပြီးမိုးလို့သာပြုလာသူတို့ကအာရီရုပ်ပြရတယ်ဟုတ်တယ်တင်းဖို့ကောင်းတယ်လို့တိုင်မီနီ3ရောင်လုံးကြာရုံတော့သူကအကုန်လုံးတက်နေပါဟုတ်တယ်အကုန်လုံးပိုက်တာပြီဆိုတော့ဟောနေစာကလေးကြီးရဲ့စာပြီးကတော့နော်စံကိုစီကနေထပ်မှန်ပြီးတော့အမတ်ရယူပိုင်ဆိုင်သွားခဲ့ပြန်ပြီဗျာအဲ့ဒါအာရီစာနော်အာရီကွဲအာရီနဲ့ပါတယ်ဖေးကျန်အိမ်ကကောင်းဆုံးကြီးတော့အပြိုကြီးပဲကောင်းတယ်နော်ကျန်တာပေါင်းရယ်စာကလေးစာပြီးပိုက်တိုးသွားခဲ့တဲ့စာပြီးချင်းမက်ဝမ်းနိုင်ပါခင်ဗျဟောဝမ်းလက်ဟဲစံကိုစာပြီးဒီချိန်မှာတော့ဂျက်လီခေါင်းပေါ်ကနေလက်မတ်တမတ်ဖြစ်ရယူသွားနိုင်ခဲ့တာပဲခင်ဗျမက်တူးတန်းပါခင်ဗျမက်တူးတန်းပါခင်ဗျဘယ်ဘက်ကမှမရှိတော့ဘူးနော်အမကသာသွားနေပါလေအဲအကြောင်းလိုက်ဆယ်ထားတဲ့ဓာရှိလာတဲ့ခွင့်ရေးကိုတုံးချပြီးတော့ဘူတန်မတ်မတ်ရှားယူသွားခဲ့ပြန်ပြီဗျမတ်3တန်းပါခွေရထက်ရရှိပြန်ပြီဗျရေကြီးနော်ရရှိလာတဲ့ခွေရောမှာအကောင်းဆုံးသုံးတက်ပြီးတော့ဘိုးတက်မတ်မတ်ကိုထပ်မံရယူပိုင်ဆိုင်သွားခဲ့တာပဲဖြစ်ပါတယ်ခင်ဗျဒီကောင်ဆက်ကုန်ကဲဘာလူလူနဲ့နော်အမကချောင်းမတ်သာခွာတော့တဲ့အနေထားကိုပြန်လဲရောက်ရှိလာခဲ့ပြန်ပြီဗျဒီကောထွက်လေထွက်လေနည်းနည်းပဲဆိုဟုတ်ကဲ့ဒါနိုင်တာမဟုတ်ပါဘူးခင်ဗျနော်တကယ်ကောနည်းနည်းဘယ်လိုပုံမလဲအနေနဲ့ခတ်နေတဲ့ပုံပါပဲနော်ဟုတ်ပါပါဗျာဟုတ်ပါဟုတ်ကဲ့ချီးမှုနည်းနည်းကြိုင်းလိုက်နော်ဆမ်းမှုစားပြီးဖတ်ပေးရပြန်ပြမတ်ဖိုက်တန်းပါခင်ဗျာဖိုက်လက်ပါမကတော့နည်းနည်းတိုက်လိုက်ပါပြန်နော်ဟုတ်တယ်အဲ့လိုသဘောစီဆိုမိုက်ရနော်9မတ်ဒီပြန်တန်းအောင်လာ9ဟေးဘုံက9ရပါဆက်လေးစားပြီးစံကိုစီရနေပြီးတော့ထပ်မှအမှတ်ယူသွားပြန်ပြီဟုတ်ဟဲ့တယ်နော်တန်းဖိုက်ခုမှလက်ပိုက်ဟေးထပ်ပေါက်ပြန်ပြန်နော်ဆက်လေးဟာ
သူအနေနဲ့ viewer account တခုကိုချမှတ်လိုက်တာဖြစ်တယ်နော်တော့ pressure ဝင်နေတယ်ဆိုင်ကတောက်လျှောက်ထိုးပြီးအမှတ်တွေရှာဖွေနေတာဖြစ်တယ်ဗျဒီကြောင်မှုတော့မရှိဘူးဟောနေကျောင်းလိုက်ပြတာလွယ်ပြီဗျအမှားပဲဟိုးကောင်းပါလေကန်နာလေးကနှပ်ပတည်သက်တယ်ဗျနော်5 1 5 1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 1 5ก็เนี่ยก็มาแล้วเอาดิคุณว่าคุณว่าบ้านไหนเนี่ยก็ล่ะกว่าจะมาละกันลงมาเปลี่ยนไปแล้วอ๋อเนี่ยฉินลุงหมดผ่องไปได้เจลลี่เล็ดชีเสียมูอย่างเนาะไปบ่ยกตาเนี่ยเล็ดชีเสียมูเนาะกูฟูเป็นตาเล็ดเจลลี่ผิดเด้เปียเนาะตายเนาะไม่แซ่บอูเปียတကယ်တိုးတက်လာတဲ့ကစားသမားတွေနော်မတိုးတက်ဆုံးကစားသမားကတော့ရှေ့ကနေပြီးတော့အဲ့ဂရုံးကင်နဲ့ကျွန်တော်တို့ဖော့လက်ပြီးပါခင်ဗျာဖော့လက်ပြီးပါနော်အဲ့လိုမပြောနိုင်လဲနိုင်ထားသေးတယ်သူများကိုသွားပြီးတော့မင်းကမဟုတ်ပေးထားလေဥပါတန်လက်စီဒီကမှန်အောင်ကန်ဥမောင်မှန်အောင်ကန်ဟောတော့ဘောပါလေဘောရဲမဲဤကျွတ်ပါသွားမယ်နော်အဲ့တန်လက်စီကမောင်ကြီးနဲ့တွေ့ရင်ဘယ်တော့မှမနိုင်ဘူးနော်မင်းရတော့ဘာလို့ရလဲ90ဖက်တော့မရှုံးတာလားဘာလို့မှတ်မိသေးလားအဲ့ခါကျတော့အဲအဲ့ကျန်တော့ဆာဗစ်ကောင်းမွန်မွန်နေနေငယ်ဝေးသွားခဲ့တယ်ခင်ဗျာနော်ဆန်ပူဆာဗစ်ပြန်ထိုးမယ်ဗျအေးမက်ဖိုင်1ပါခင်ဗျဟဲ့သူကတယောက်ကြံတယောက်ကတက်ဖိုင်လို့ရတာကွာတော်တော်လေးအားသာချက်ရတယ်လို့3ရောင်လုံးရရိုးနေနေသူလည်းခိုင်းတာကိုတပေါက်ကြောင်မောင်းလို့မစင်းသားခင်ဗျာဖြစ်ပြီလေဟောဘူးနိုင်ဘူးပါအဲ့လောက်ကြီးဟောမဟာနေပါတော့ဒီမှာဘူးလေကျော်ဆောင်ဘူးနဲ့ဆောင်ကြရလေအဒီကလို့ပါဘူးတလတိကိုလို့ထိုးရမယ်ဆိုတာမွေးကြဲငါလွတ်ချက်ထားတာကျွန်တော်ကတော့မကြိုးလိုက်ဘူးကြောင်းနိုင်နေဒီတော့ရရကျော်ဟုတ်ကဲ့ပြရပါလားဘွဲဆက်တာဇီးလာတော့မဟုတ်ပါဘူးเนาะကျွန်တော်တို့ဒါအားကြောင့်ကလေးကလည်းခတ်တာပါเนาะကလေးကဇာဇီးလာတော့မဟုတ်ပါဘူးကွာတော့ဘွဲဆက်တယ်ဆိုတာနှစ်ဖက်သဘောတူမှခတ်လို့ရပါဘူးမျက်ရည်ပေါ့ဘူးတယောက်တည်းသဘောနဲ့တူတဲ့သဘောနဲ့တစ်ဖက်သဘောနဲ့ခတ်လို့မရပါဘူးเนาะအားလုံးညပြီးတော့တွေးကြည့်ပါအဲ့ရဒီကဆက်ကလည်းခြိုက်လို့ခတ်တာပါเนาะဘောကဘလောက်ပဲဘွဲဆက်တာဇီးလာတယ်ဒီကဒီဘွဲဆက်မှခတ်လို့ရတာပါဟုတ်တယ်ဩစားပဲပါစားပဲกว่าကောင်းနေစားပဲ11မှာ11မှာဟောနာတော့ရှင်းလို့ဟာကောင်းဝယ်ဗျာဒီလုံးကတော့เนาะចောင်းလိုက်ဆယ်သွားတာကောင်းနေဗျာเนาะကောင်းပါလေဗျာเจลลี่ရဲ့ဒါဆယ်ချင်းတော့လုံးကောင်းပါလေเจลลี่ရဲ့ဆုံးသက်ချင်းကိုဆယ်ဖို့ဆိုတော့လွယ်ဦးဗျာเนาะမဆော့ပါဗျာเนาะဒီလုံးကတော့ចောင်းလိုက်ပြီးကောင်းသွားတဲ့လုံးဗျာเออแซงโกซาเมไปโตบ่ได้เลยเนี่ย3รอบไม่ทอดบ่ครับโอ้ขนาดซิอ่ะดัลลี่มา1ซิบครับขนาดซิอ่ะมะล่ะအကိုဘွားဒီကဖနက်စည်းပြီးစော့မလို့ကျွန်တော်တို့ရဲ့အကြောင်းလေဘုံမကွင်းတော့ဆိုစလိုက်မင်းနဲ့အောင်ကုန်းနဲ့နော်ငါတို့နဲ့ထော်ဆော့ပြီးပါလို့အင်းဟောနေချစ်လုံးမို့ပါရဗျာအိုးဂျယ်လီကျုံစဘူးနေတဲပွဲတွေထဲမှာခုသွားပါကြာနော်ဒီတလုံးကတော့ဘွားအကြည်ဘောကြီးကိုပိုက်ထဲမှာလုံးဝအမားလုတ်သွားတာဗျာနော်ကောင်းပါရဗျာအချိန်လုံးကစားနေတယ်တစ်ချက်လေးမှမမှသေးဗျာနော်ဒီတလုံးကတော့တော်တော်ကြီးကိုမှားနေမှာ7-11 ပဲပါလေအမတ် 7-11 ပါခင်ဗျာလိုက်လာတာဒီလိုမျိုးကြီးအားလုံးကဟုတ်ကဲ့ကျောင်းတော်ကျောင်းမှာတက်ပြီးအဲလုံးကြီးကျော်ပြီးဟဲ့လားအဲ့တော့ဘာလို့လဲဆိုတော့ဘာလို့ကျော်လဲဟုတ်ကဲ့ဟိုလိုကြီးပြတ်တာမှာဟုတ်တယ်โอ้บ่มาเลยวินแยกแกมีกว่าเนาะโอเคเดี๋ยวเดี๋ยวมาบ้างมาพี่ตัวมาบ้างมาเลยวินแยกจุยตะเกียวไจ่ไปเลยเนาะဟုတ်တယ်ဗျမောင်မင်းတို့ရေတောင်းလိုက်လို့ကြောက်ကြပါဘူးတရားကွင်းအောင်လေးနဲ့ညက်ကနောက်တစ်ယောက်နဲ့3ဘာလို့လဲလောက်ပြီရနော်ဟ
เลยเราอีตรงเนี้ยกูอ่องนี้เนี่ยเดี๋ยวไปดูตรงมันอย่างอ่องนี้เนี่ยอ๋อมาอย่างเนาะเดี๋ยวไปเปลี่ยนชื่อเนาะเดี๋ยวเราได้คุยมาช่วยอ่ะโมรี่เปียเนาะไปอ่องก็ซ้อต่อไปเนาะอ่องนี้เนี่ยก็ซ้อลงมาเลยนิดๆรอบไปอย่างဟုတ်ပါတယ်ရရှိလာတဲ့ခွင့်ရေးပေါ်မှာတော့ပြမဆိုးကစားသမားတွေဟိုတက်မတ်တမတ်ဖြစ်တာပြေးပါဘူးကွနော်ဆန်းဆောင်သွားနိုင်ခဲ့ပြီလားပဲဖြစ်ပါတယ်7မှာ7မတ်9မတ်ဆိုတဲ့နေထားတော့ရောက်ရှိလာခဲ့ပြီကွ7မှာဗျာဟုတ်နော်ကောင်းခုတယ်သက်တာနော်ဒီကစောလေးတွေတဲရတဲ့လူကတဲရလို့တော်တော်သက်တာ7တွဲပါ7ချက်တွဲပါဗျာ7တွဲပါမယ်ဒီတော့လုံးဝခြံစမ်းပြပါပြီเนาะဟဲ့ကျော်လာပြီဗျာရရှိလာတဲ့အခွင့်အရေးပေါ်မှာတော့ဝေကြီးဟောပါလေဗျာခွဲတော့သွားတော့ကဲရက်ဆက်တယ်လို့မစီးလို့ဘူးရခေါ်လို့တော့မရဘူးဗျာနော်မကတိပြေပြန်ညိလာပြီတွဲပါဗျာအေးတွဲပานี่ได้แล้วครับนี่ก็ควีนพี่ควีนชันเลยครับเนี่ยเนี่ยพอแตกๆล่ะตัวตัวบอลเนี่ยสกามเนี่ยตัวตัวตัวเบ้ตัวไม่เข้าตัวเนี่ยบอลตัวนั้นนะนี่เปียสายเกลีถั่วออกมาเลยเปียมูนี่ล่ะเปียมีโน้ตได้ภายในนี่ก็หมดแล้วนะสายเกลีแล้วนี่ก่อนကဲကိုယ်ပြန်စားပြီဗျဇန်ကိုစားပြီဖြစ်ပါလေမက်တွဲပါခင်ဗျာဟုတ်တွဲပါကဲစားပြီဇန်ကိုစားပြီပိုက်ထိုးသွားခဲ့ပြီဗျတွဲပါเนาะဘာလဲကျောင်းလိုက်မှဖြစ်သေးပါဗျာစားကလေးစားပြီထိုးมาဖြစ်ပါလေမက်တွဲအိတ်ပါခင်ဗျာဟောနေเอ้เสยจีเนาะลงอ่ะมีနိုင်ในနေထားじゃเนาะซาบิเช่แมะไอ้ต้วยว่ะครับเนี่ยฮัลโหลเอ้ลามาลงတော်တော့မလေးပဲကွာတော့မတည့်ရင်အော်ကောင်းပြီမင်းကပွဲချမ်းဟုတ်တယ်ဟုတ်တယ်ဟဲ့စံကိုရတဲ့ချင်းဒီမှာပါသွားတဲ့အနေထားမှာဝင်ကြီးလိုက်ကန်ဖို့ကြိုးစားခဲ့တဲ့နေရာမှာတော့အနေငယ်ဖောင်းသွားခဲ့တယ်ခင်ဗျာကြတဲ့အခွင့်အရေးပေါ်မှာအကောင်းဆုံးကိုဆုံးသက်နိုင်ခဲ့ရင်တော့ဘုဒ္ဓမတ်တမတ်ရယူမှာရယူပိုင်ဆိုင်မှာဖြစ်ပေမဲ့ဆုံးသက်နိုင်ခဲ့တဲ့အတွက်ဒါမတ်တမတ်ရမယ်ခွင့်ပြုဆုံးဆုံးနေတာဖြစ်နေတယ်เนาะဘယ်လဲဟာဘေးရေးလဲကြည်ုံတက်တဲ့ညိုဒါပြောတာမဟုတ်ဘူးဟုတ်ကဲ့ဟုတ်ပါဗျာဝင်ရောက်နောက်ခိုင်းမှာเนาะအခုဟာကကန်ရကြာပြီเนาะမတ်အိတ်တွဲပါပဲခင်ဗျဟောနေခုထားတာစာကလေးထောင်ပေးထားတဲ့ဂျက်လီလေးဘောဝဲနေတဲ့ချက်လီပြเนาะဒီကောင်းတဲ့ဖိုင်တာလေးဗျအဲ့အိတ်ပါအဲ့စာပေချင်းမတ်တွဲအိတ်ပါခွင့်တွဲအိတ်ပါအဲ့တော့နေရတော့ကျုံးလာကြီးဟောနေတန်ကိုထောင်ပေးထားတဲ့ဝေကြီးဟိုးပိုက်ကောင်းပြเนาะစာပေချင်းမတ်ပါအိတ်တွဲပါခွင့်တွဲပါဘုလားမင်းတို့တော့ပါဘူးပိုင်ကောင်းနေပြီပြုတ်နေတာပိုင်ကောင်းနေပြီပိုင်ကောင်းနေချက်စားလေးချုပ်နဲ့ပြန်ထွေးဆိုးတော့ဘောဝါဆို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 အဲ့အဲ့တူမှာတော့တော်တော်လေးကြားနေပြန်နော်ဟုတ်တယ်တယောက်ကြံတယောက်ဖိုက်ပြန်နော်အဓိကအတာချက်ကတော့အဲ့ဒါပဲပြန်နော်တယောက်ကကြံသွားရင်တယောက်ကတက်ဖိုက်ဖို့ ready ပဲဗျဂျယ်လီစားပြီးပြောင်းထိုးမယ်ခင်ဗျ
ကဲဂျယ်လီစားပြီးကတော့ကျောင်းတိုက်ဘက်ကနေပြီးတော့ကိုတက်အမှတ်ဘက်ကိုရယူပိုင်ဆိုင်သွားခဲ့တာပဲဖြစ်ပါခင်ဗျာ9ဘက်9ဘက်ပါကဲ73ဘက်နေထားဆိုတဲ့ပေါ့တော့ပါခင်ဗျာနော်ဒီကတခုတော့ရောက်ချီလာခဲ့ပြီပဲဖြစ်ပါတယ်ဟုတ်တယ်9ဘက်အစိတ်ကိုအစိတ်နဲ့ကုသလိုပဲနော်ဟောနေခင်ဗျာ fast ball ရဲ့10မှတ်13မှတ်ပါ9မှတ်ကွာနေရာကိုအောင်လေးတရုတ်ကြည့်ဒီမဆိုးတော့လို့ဆိုနေတာဟုတ်တော့တော့လေးအဲဆိုင်ဆိုရင်တော့မဆိုးဘူးညာရှင်တော့မိုက်တယ်ဗျာပြပြပြောသူကအဲ3 3ကြည့်တော့ဒီကြည့်ကောင်းပါလေနော်မတ်38ပါခင်ဗျာโอ้ yes set ပါလေကွာဟုတ်တယ်ချင်းစပီရကြောက်စရာကြီးကနော်ဟုတ်အိပ်ပါဟုတ်အိပ်ပါကြနော်မတ်ဟုတ်အိပ်ဖြစ်သွားပြီပြနော်အာအနာတော့အနာအနာတော့အနာမမန်လေးဟုတ်ဟုတ်ပါဘူးပြန်ပေါ်မှုပြီပဲမမန်လေးပြမတွန်းစားလက်မရတော့ပါပြဟုတ်ခဲအလူအဖိတ်ထားဘူးအိုးလက်ချင်းနေနော်ပိုင်ဘော်ဆိုလို့ကတော့ဂျယ်လီစားပြီဟုတ်ကဲ့ဗျာဟုတ်အေးပါဟုတ်ကဲ့နောက်ပွဲပါရှိသေးလို့မသိပါဘူးဟောင်းလိုက်တယ်လိုင်းတူလိုက်ရောဟုတ်ပါနော် white အေးပါ white အေးပါဟုတ်ကဲ့ကျတော့ကျတာလည်းဟာကိမ်းပါမတ် white အေးပါခင်ဗျာတော့မရှိနေဘူးเออကျွန်တော်စီဇန်တစ်ဆက်နေစဉ်ဒီမှာပဲဂျယ်လီရဲ့စာပင်နဲ့အတူပွဲသိမ့်အမှတ်ကိုရယူပိုင်ဆိုင်သွားခဲ့တာပဲဖြစ်ပါခင်ဗျာဒီဘက်ချလို့ပြရအားပေးနေတဲ့မန္တရှိညီကိုဒီအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်လို့ကြာရင်ကျွန်တော်တို့ရဲ့အမှတ်ဝင်ကိုဒီနေရာမှာရှင်းနာဖို့ပြတော့ခင်ဗျာနောက်ပွဲစဉ်နေနဲ့ပြန်လာကြပါမယ်ခင်ဗျာ